ကျွန်တော်တို့ဒီနေ့ဒီခတ်မဲ့တခြင်းကတော့ဘော်ဒါရီတောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်ဆိုတော့ဒီဆုံးတခြင်းမှာပါတယ်ခေါ်လေးတွေပြပါမယ်Thank you.